Mingala by Kuchi Masa de Mi Gabashwi the Don Tamiago Dembia Biba Meshe, Pigati Batagala, drink Gabashwi the Ha Townsago, Tangua Liza Gowinch and Ace Pen Gabi, Amyazonze Tangua Nazanga, and his own Tangshia Liza Shi Adrian Kazaya, Tangshia Chausatene Zi Pedua Kebare, Tabadalo, Dea Chow Dollar Bion Kebi, Nada Mali Chayaga no Pi at Tang Kebare, Pigate Bama Gabashwi the Ha Tinanima, Napa Tatishi Negate, Sagui Achiza Dreamer, Satin Jasen Lakebare, Ata Topa Kebi, Tabrini Adi, Achashini Kebare. တောက်ကြနေမှာလေအကြတန်းခဲ့ပေမဲ့1000ရာ85ဈေးတန်းကိုပြန်လည်ဖြတ်ကျော်နိုင်ခြင်းမရှိတော့ပါဘူးကမ္ဘာရွှေတွေဟာဒေါ်လာရဲ့ဖိအားကြောင့်6လအတွင်းအဆိုးဝါးဆုံးတဲ့တပတ်အဖြစ်စတင်ခဲ့တယ်လို့ဆိုပါတယ်အဓိကတွန်းအားဖြင့်ဒေါ်လာဟာရှေ့ဆုံးမှာပါဝင်ခဲ့ပြီးကိုဗစ်ဆေးဝါးရလဒ်များကာကွယ်ဆေးမျှော်လင့်ချက်တို့နဲ့အတူအမေရိကန်ဆေးဝါးရေးကိုထပ်မံကြားကန်နိုင်မှုဘိုးဘယ်
ဒီနေ့ဒီပတ်တာကလာမယ့်တသက်ပတ်မှာဆွေးနွေးတဲ့နယ်ဖန်ဒါမန်တယ်ဒေတာများအနေနဲ့ပုံတုံးနေ့ညနေ6နာရီခွဲအချိန်မှာထွက်ရှိမယ် USA ADP နယ်ဖန် Employment ချိန်ကြာပြီးနေ့9နာရီအချိန်မှာထွက်ရှိမယ် USA Unemployment Claim တောက်ကြနေ9နာရီအချိန်မှာထွက်ရှိမယ် USA NFM ဘေးလိုပဲဖြစ်ပါတယ်ရှစ်တပတ်အတွက်ကမောက်ရွှေသေးရဲ့အရေးကြီးတဲ့တက်နီကယ်ဇေယျများကတော့ 1988 ဝန်းကျင်ဟာတပတ်တာမြေပွားအလဲဇေးဖြစ်ပြီးဇေတ္တမဲဆိုရင် 1928 1897 1897တို့ဟာတတိပြုရမယ့်ရက်စစ်တန့်အကန့်ဇေယျများဖြစ်ပါတယ်ဈေးကြမယ်ဆိုရင် ကဘာရီနန်စီဒဘလူတီအိုင်ကယူဝိုင်းသုံးသက်ချက်များကိုတင်ပြပေးကြပါရစေ။ပြီးခဲ့သည့်တစ်ပတ်တာကာလအတွင်းကဘာရီနန်စီဟာတက်စီကို42.3ဒုညကိုနဲ့ဈေးဖွင့်ခဲ့ပြီးအမြင့်ဆုံးဈေး42.6ကိုအနည်းဆုံးဈေး37ဒုညကိုအတွင်ရောင်းဝယ်ခဲ့ကြရာ၄၀.၆ခုနဲ့ဈေးပိတ်သွားခဲ့ပါတယ်။တစ်ပတ်တာလုံး42.6ဒေါ်လာပြောင်းလဲခဲ့ပြီး၆.၃နှစ်ခွန်ရာခိုင်နှုန်းဖြင့်အကျပဲဖြစ်ခဲ့ပါတယ်။
ဒီနေ့ကတော့ဒီနေ့ပြည်သူ့ကျန်းမာရေးအသက်အရွယ်အတွင်းမှာပဲတည်ရှိကဈေးနေခဲ့ပါတယ်။ရခိုင်တပတ်ကသာဈေးပြန်လည်တလာခဲ့ပြီးမဲ့၄၀ဒီဇီတန်ကိုမကျော်နိုင်မရှိနေခဲ့ပါတယ်။ ဒီကွယ်အတွင်းစော်ရီတနိုင်ငံရဲ့အသာတတိရှိရောင်းချရေးပြီးကျန်ပင်လယ်ကွေ့နိုင်ငံများကတော့ရင်းနှီးအပေါ်စိတ်ပြက်လက်ပြက်ဖြစ်နေကြပါတယ်။မြောင်းဖြစ်ရောင်းနေကြပါပေမဲ့ထုတ်လုပ်မှုကုန်ကျစရိတ်ရာစော်ရီထက်များနေခြင်းဟာအဓိကအကြောင်းရင်းပဲဖြစ်နေခဲ့ပါတယ်။ ရှိတဲ့ဘာအတွက်ကမ္ဘာအရေးနယ်စည်းရဲ့အရေးကြီးရဲ့တန်ကလေးငယ်စည်းရများကတော့၄၀တသမ၁၅ဝင်းခြင်းဟာတပတ်တာမြေပေါ်အလေးစည်းဖြစ်ပြီးဇေတ္တမဲဆိုလေး၄၀တသမ၄တင်၄၀တသမ၇ကလေး၃၆တသမ၅လီ၃၆တသမ၂တို့ဟာအရေးကြီးတဲ့စပူအထောက်စည်းများဖြစ်ပါတယ်။ဒီနေ့မှနဲ့၃၆များကိုဆရာထမပေးပို့ထားတာဖြစ်ပါတယ်ရှင်။ကျမလောင်းဦးမေဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။